အားလုံးမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာတော့ scope ဆိုတဲ့ဥစ္စာနဲ့ပတ်သက်ပြီးပြောသွားပြီးပါမယ်အဲ့ဒါဘာလဲဆိုလို့ရှိရင်အခုကျွန်တော် in i equal to 10ဆိုပြီးကျွန်တော်ရေးလိုက်တယ်ရေးဖို့ကျွန်တော်ဒီနေရာမှာ printf ဆိုပြီးကျွန်တော်ရေးမယ် printf ဆိုပြီး percent d ကျွန်တော်မာ n ဆံဆိုကျွန်တော်ထားမယ်ဒီမှာ i ဆိုပြီးကျွန်တော်ထားမယ်အခု range ကြည့်မယ်ကျွန်တော်သိတဲ့အတိုင်းပဲ10ဆိုပြီးပုံမျိုးဥစ္စာဟုတ်လားဟုတ်ပြီကျွန်တော်ဒီနေရာမှာဘာထည့်လို့မလဲအခုမြင်းနဲ့တိုင်းလို့ကျွန်တော်ပြန်လိုက်ဆက်ဆော့ပြလိုက်ဆက်ဆိုပြီးပေါ့ဟုတ်မလားအခုကျွန်တော်ဘာလုပ်မှာလဲဆိုလို့ရှိရင် scope ခုလို့ပြီးတော့လုပ်မယ်အဲ့ဒါဘာ scope ဆိုတာဘာလဲဆိုရင်ကျွန်တော်ဒီဥစ္စာကြီးသူ့လုပ်လိုက်လုပ်မှအထဲမှာကျွန်တော်တို့ရေးမယ်ရေးပေါ့ i equal to 100 ဆိုပြီးကျွန်တော်ရေးလိုက်မယ်ရေးပေါ့ဖြစ် print f ရေးတော့တော့ဒီကနေ copy ဆက်မယ်ဟုတ်ပြီကျွန်တော်ခု range ကြည့်မှထပ်ပြီးတော့ဘာများထူကြတာရှိလဲဘာမှမထူကြဟုတ်တယ်မလားတရားဆိုရပုံနေဘာများထူကြပါလို့ဟုတ်ပြီကျွန်တော်ဒီဥစ္စာကိုပြန်ပြီးဖြတ်လိုက်မယ်ဖြတ်ပွင့်ရင်ကျွန်တော်ခု in i equal to 100ဆိုပြီးကျွန်တော်လုပ်ကြည့်ကြည့်မယ်ရမလားမရတော့မရတော့ဟုတ်တယ်မလားကျွန်တော်ပြောပြီးတော့အရင်နေရအခုအဲ့တော့ကျွန်တော်ဘာလဲဆိုလို့ရှိရင် in i equal to ဆိုတော့တစ်ခုခုပေးလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့တွေ pay point ဆိုလို့ရှိရင်အိဗယ်ကကျွန်တော်တို့ရဲ့system ထဲမှာ i ဆိုတဲ့ variable တစ်ခုရှိပါပြီနောက်တစ်ခါကျွန်တော်တို့ i ဆိုတဲ့ဥစ္စာထပ်ပေးခွင့်မရှိဘူးဒါလို့မို့ i in i equal to 100ဆိုပြီးပေးတာဘာအဓိပ္ပာယ်လဲဆိုလို့ရှိရင်နောက်ထပ်တစ်ခုပေးရဆိုတဲ့အဓိပ္ပာယ်ဟုတ်တယ်မလားအဓိပ္ပာယ်ကျွန်တော်တို့ဒီမှာလုပ်လိုက်တဲ့အရာတစ်ခုကမပြောမလဲနောက်ထပ် i ဆိုတဲ့နာမည်ချင်းတူရဲ့ဥစ္စာနောက်တစ်ခုထပ်လုပ်ချင်တယ်ဆိုတဲ့အဓိပ္ပာယ်မျိုးဒီ i ကိုတန်ဖိုးပြောင်းချင်တယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ဘူးအဲ့တော့ကျွန်တော်လုံးမဲ့ဥစ္စာ100ဆိုပြီးဒီတိုင်းရေးရမယ်ဒီပုံကျွန်တော် print answer ကြည့်မယ် 100 ဆိုပြီးပေါ်လာလိမ့်မယ်100ဆိုပြီးပေါ်လာလိမ့်မယ်ကျွန်တော်အခုလို့ရှိရင်အဲ့ဒါမဟုတ်ဘူးဘာလဲဆိုလို့ရှိရင်ကျွန်တော်ခုနကဖြတ်လိုက်တဲ့ဥစ္စာကိုကျွန်တော်ဒီမှာ daily page လုပ်မယ်ဟုတ်ပြီကျွန်တော်ဒီမှာကြာလို့ရှိရင်နောက်တစ်ခါကျွန်တော် in ဆိုပြီးကျွန်တော်ရေးကြည့်မယ်ရမလားမရလားဥစ္စာကြည့်ကြည့်မယ် 100 then ဘာကြီးလားဘာကြောင့်လို့ဖြစ်တယ်ဆိုတော့ကျွန်တော်ရှင်းပြရမယ်အခု def function ထဲမှာဆိုလို့ရှိရင်ကျွန်တော်က titan function တခုလို့ပြောရတယ်ဒါပေမဲ့တော့ဆိုတာတိတတ်မဟုတ်ဘူးကျွန်တော်ဒီဥစ္စာ i ဆိုဒီနားမှာထားလိုက်လို့ရှိရင်အဓိပ္ပာယ်ကကျွန်တော်ဒီရဲ့ i ကဒီရဲ့ i ဆိုပြီးထည့်လိုက်မယ်ထည့်နေတော့ကြာမှာကျွန်တော်အခုဒါရောလုပ်ကြည့်မယ်ဆိုလို့ရှိရင်100ဆိုတရားဆိုပြီးပေါ်နေဒါပေမဲ့ကျွန်တော်ဒီနေရာမှာနောက်ထပ် variable တစ်ခုထပ်ပေးကြည့်မယ် in ဆိုပြီးပေးကြည့်မယ်အဓိပ္ပာယ်ကကျွန်တော်ဒီမှာ100ဆိုပြီးတော့နောက်ထပ် variable တစ်ခုပေးလိုက်တာအဲ့အဲ့တစ်ကဒီရဲ့ i နဲ့မတူဘူးသူ့အထဲထဲမှာပဲတုံးမိုးတွက်ဆိုတဲ့အဓိပ္ပာယ်မျိုးအခုဒီမှာကျွန်တော် range ကြည့်တဲ့ခါကျလို့ရှိရင်100ဆိုပြီးပေါ်လာဒီ100ကဘယ်ရဟာလဲဒီရဟာဟုတ်တယ်မလားနောက်ထပ် 10 ဆိုတဲ့ဥစ္စာဘယ်ရဟာလဲဒီရဥစ္စာအဓိပ္ပာယ်ကကျွန်တော်တို့တွေဒီမှာ in ဆိုတဲ့ i တစ်ခုပေးလိုက်တယ်အဲ့ဥစ္စာ10ဖြစ်တယ်နောက်ထပ်ဆို scope ခုထဲမှာကျွန်တော်ဖွင့်လိုက်တယ်ဒါ scope လို့ခေါ်တယ်ကျွန်တော်အဲနောက်ကျလို့ရှိရင်ကျွန်တော် in ဆိုပြီး i ဆိုပြီးတစ်ခုအစ်စ်ပေးတယ်ဒီ i ကဒီရ i နဲ့မတူဘူးအဓိပ္ပာယ်က i equal to 100ဆိုပြီးကျွန်တော်ပေးလိုက်တယ်အဲ့ဟာဘာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာထုတ်လိုက်တဲ့ခါကျတော့လို့ရှိရင်ဒီ function py ဆိုလို့ရှိရင်အဲ့ဒီဥစ္စာ py ဒီမှာတခြားဥစ္စာနဲ့ definition နဲ့မှာပေးလိုက်တဲ့ဥစ္စာ definition နဲ့မှာပဲဆိုင်တယ်ဒီအပြင်ထွက်သွားတာနဲ့မဆိုင်တော့အဲ့တော့ကျွန်တော်ဒီဥစ္စာ run တဲ့ချိန်ကလို့ရှိရင်ဘာပေါ်လဲဆိုလို့ရှိရင်ဒီက variable i ကိုထုတ်ပြတယ်ဒီကဟာကိုမထုတ်ပြအောင်အဲ့တော့နောက်တစ်ခုရှိတယ်ကျွန်တော်အခုဒီနေရာမှာ i ဆိုပြီးတော့ထားလိုက်တယ် i equal to 5ဆိုပြီးကျွန်တော်ရေးလိုက်မယ်ဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့စဉ်းစားကြည့်ကျွန်တော် run ကမှာစဉ်းစားကြည့်ဘာဖြစ်မလဲဆိုတော့ဟုတ်ပြီကျွန်တော်အခု run ကြည့်မယ်ဒါပိတ်လိုက်မယ်ဝင်လာတော့ဆောကျွန်တော်အခု run ကြည့်မယ် 10.5 ဆိုပြီးပေါ်တယ်ဘာကြောင့်အဲ့လိုပေါ်လာလဲအဓိပ္ပာယ်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော် i ဆိုပြီးပေးလိုက်တယ်ကျွန်တော်ခုနကပြောရတယ်ဒီမှာ i ဆိုပြီးပေါ် in i ဆိုပြီးမပေးလို့ရှိရင်သူအစ်စ်ဖွင့်တာမဟုတ်ဘူးဒီအပေါ်မှာရှိတဲ့ဥစ္စာကိုပြောတာဟုတ်တယ်မလားအဲ့တော့အဓိပ္ပာယ်ကကျွန်တော်ဒီမှာပုံဆုံး i ဆိုပြီးရေးလိုက်တဲ့ခါကျလို့ရှိရင် i ဒီအပေါ်မှာရေးရတာ i equal to 10ဆိုရေးရတယ်နောက်တစ်ခါကျတော့ i equal to 5ဆိုပြီးပြောတဲ့ခါကျတော့သူကဘာထင်လဲဆိုရင်ကုမလာဘာထင်လဲဆိုရင်အပေါ်မှာရှိတဲ့တန်ဖိုးကို10ကနေ5ကိုပြောင်းမယ်ဆိုတော့အသေးပဲမျိုးတော့လက်ခံလိုက်တယ်လက်ခံလိုက်တဲ့အခါကျတော့ဒီအပေါ်မှာရှိနေတန်ဖိုးကို5ဆိုပြီးပြောင်းလိုက်တယ် i ဆိုပြီး in i equal to 100ဆိုပြီးရေးတဲ့အခါကျတော့ရှိသူကနောက်ထပ် variable တစ်ခုဖွင့်လိုက်တယ်ဒါပေမဲ့ i ဆိုတဲ့အသေးပဲနဲ့ကျွန်တော်ဖွင့်တော့အဲ့တော့ကျွန်တော်ဒီ i equal to 6ဆိုပြီးကျွန်တော်ထားကြည့်မယ်ဒီခါကျရင်ဘာပြောင်းမလဲဘယ်ဟာပြောင်းလဲဝမ်းမယ်ဆိုတော့စဉ်းစားကြည့်ကြည့်ပါဟုတ်ပါပြီစဉ်းစားကြည့်ဖို့ကတော့ထင်ပါတယ်ဟုတ်ပြီကျွန်တော်အခုrun ကြည့်လို့ရှိရင်ဘာပုံလဲဆိုရင် 65 ဆိုပြီးပေါ်လိမ့်မယ်အခုဘာကြောင့်လဲဆိုရင်ကျွန်တော်ဒီမှာအပေါ်မှာရေးထားတဲ့ဥစ္စာဒီ in i ဆိုတဲ့ဥစ္စာမပေးထားတဲ့အခင်မှာဖြစ်တဲ့အတွက်ကြောင့်အပေါ်မှာရှိနေတဲ့ i ကိုယူတယ်နောက်ကြောင့်လို့ရှိရင်ဒီမှာ i ဆိုပြီး py ဖြစ်တဲ့အခါကြောင့်လို့ရှိရင်
သူရဲ့အနည်းဆက်ဆုံးမှာဘာရှိလဲရှိရဲ့ဥစ္စာရဲ့အိုင်ယွန်ရှိတယ်အဲ့တော့ဒီမှာရှိရဲ့ဥစ္စာအိုင်ယွန်အပေါ်100ရဲ့အိုင်ယွန်ဖြစ်တယ်အဲ့တော့ i equal to 6စီဖြစ်သွားတယ်ဟုတ်ပြီကျွန်တော်နောက်ထပ်တစ်ခုထပ်ဆန်းကြည့်အောင်အခုကာရက်တာနဲ့ပတ်သက်ကာရက်တာပတ်သက်ပြီးတော့ကျွန်တော်လုပ်ကြည့်ကြည့်အောင်အခုဒါဖြစ်လိုက်မယ်ဟယ်လိုဆိုကြလေရေးလိုက်မယ်ဟုတ်ပြီကျွန်တော်နောက်တစ်ခါဒီမှာ character ဟယ်လိုဆိုပြီးကျွန်တော်ထည့်ရေးမယ်ဒီစားမှာ s ဖြစ်ရမယ်ဒီဥစ္စာဟယ်လိုဆိုဖြစ်ရမယ်ဒါ s ဖြစ်ရမယ်ဒါကြလို့ရှိရင်ဟယ်လိုလိုပဲဖြစ်ရမယ်ကျွန်တော်ခု run ကြည့်ကြည့်မယ်ဒါလေးကိုဝါဟယ်လိုဆိုပြီးပေါ်လာတယ်ဘာကြောင့်လဲဆိုရင်ကျွန်တော်ခုနကပြင်ပြလိုက်ဆိုတာနားလည်လိုက်မယ်လို့ထင်ပါတယ်ဒီထဲမှာရှိတဲ့ဥစ္စာ wall ဆိုတဲ့ဥစ္စာကိုပြောင်းလိုက်တဲ့ပြောင်းသွားလို့ရှိရင် print f နဲ့တူ wall ဆိုပြီးရေးလိုက်ဟယ်လိုဆိုရေးလိုက်ဥစ္စာ wall ဖြစ်တယ်နော်အဲ့တော့ print f လို့တခါကျရင် wall ဆိုတာထွက်တယ်ဒီဥစ္စာမှာကြောက်လို့ရှိရင်ဒီ line အတွက်ကြောက်လို့ရှိရင်ဒီအဟောင်းလှမ်းကြည့်တယ်အဲ့တော့ hello ဆိုပြီးပေါ်တယ်ကျွန်တော်ဒီအဟောင်းကိုပြင်ကျင်တယ်ဆိုလို့ရှိရင်ကျွန်တော် character hello ဆိုပြီးမပြီးတတ်ခင်ဥစ္စာကိုကျွန်တော်ပြင်လို့ရတယ်အဲ့တော့ဘာလို့လဲဆိုတော့ str cat ဆိုပြီးကျွန်တော်ရေးမယ်ရေးပေါ်လို့ရှိရင်hello ကျွန်တော်ပြင်ညာဟုတ်တယ်ပါဘာနဲ့ပြင်မှာလဲဆိုလို့ရှိရင် wall ဆိုပြီးကျွန်တော်ထပ်ထည့်ခြင်းတာအဲ့တော့ကျွန်တော်အခုရေးလို့ရှိရင် wall hello wall ဆိုပြီးပေါ်လိမ့်မယ်ဝါဟယ်လိုဝါစီဘိုင်ဒီဥစ္စာကျွန်တော် scope ဆိုပြီးနောက်တစ်ခုဖွင့်အောင်ဆိုတာကျွန်တော်ကတော့ဒီဥစ္စာအဲ့လောက်ထိအများကြီးတုံးတာတော့မရှိသေးဘူးဒီတော့ဒါပေမဲ့ဟိုတစ်ခါကျတော့ရှင်တုံးမှုလိုပါတယ်အဲ့တော့ဒီဥစ္စာလေးကိုနားလည်အောင်လုပ်ထားပါနောက်ကျတော့ရှင်ဒီဥစ္စာလေးအရေးပါမယ့်အပိုင်းတွေမှာဖြစ်ရှိပါတယ်အဲ့တော့ကိုကလုံးဝ professional ဆန်ဆန်နဲ့လုပ်ချင်တယ်ဆိုလို့ရှိရင်ဒီလိုမျိုးဥစ္စာလေးကိုလည်းတိလာဖို့လိုပါတယ်အားကြောင့်လို့ဒါလေးတွေကိုလည်းနားလည်အောင်လုပ်ထားပါဟုတ်ပါပြီအားလုံးပဲကျေးဇူးများကြီးတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်နောက်ထပ်အကြောင်းအရာတစ်ခုနဲ့ထပ်ရှင်းပြပေးပါမယ်ဒီဗီဒီယိုဒီနောက်မှာရက်လိုက်ပါမယ်ကျေးဇူးများကြီးတင်ပါတယ်